channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်ပရိသတ်များအားလုံးပဲမင်္ဂလာပါ Star Channel ရဲ့ History Season ကနေပြီးတော့ပရိသတ်တွေအားလုံးကိုကြိုဆိုပါရစေဒီနေ့မှာတော့နာမောအင်းနာကမွေရကတ်ကူဖျားသမိုင်းအကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်မွေရကတ်ကူဖျားကရှမ်းပြည်နယ်တောင်ပိုင်းတောင်ကြီးခရိုင်ကျောင်းလုံးကြီးမြို့နယ်နောင်ခိုင်ကျေးရွာအုပ်စုမွေရော်ကျေးရွာအနီးမှာတည်ရှိပါတယ်။မင်္ဂလာတိုင်းပါထလီပုတ်ပြီးတိရိတမတော်ကမင်းက BC 268မှာဒေဝနဲ့မပိအတိသအဖွဲ့အမည်နဲ့အထင်ရှားဆုံးမင်းတပါဖြစ်လာခဲ့ပြီးတိုင်းနိုင်ငံအသီးသီးကကြောက်ရွံ့လေးစားရတဲ့မင်းတပါလည်းဖြစ်ခဲ့ပါတယ်။ဗုဒ္ဓသာသနာတော်ကိုလွန်စွာတောက်နေယုံကြည်တဲ့မင်းတပါဖြစ်တာကြောင့်ဗုဒ္ဓဘုရားရှင်ရဲ့သာသနာတော်ကိုအရှိတီတဲ့ပြည့်ဝအောင်ဆောင်ရွက်လို့ရှင်မဟာမောဂလိပုတ္တတိတမထေရ်များတန်ခါနာယကအဖြစ်တင်ရောက်ပြီးစွန်တင်ကန်ကြာစေစရတဲ့ပစ္စည်းလေးပါးတို့ကိုလူတန်းကတရားကအဖြစ်ခံယူပြီးပါထလိပုတ္တပြီးအာတောကအရာမကြောင်းတိုင်း၌ရဟန်းပေါင်းတစ်ထောင်နဲ့ကိုးလားတစ်တိုင်ဓမ္မတရားတော်တွေကိုစုပေါင်းရွဆိုပြီးတတိယတင်ကန်ရနာတင်ပွဲကိုကျင်းပပါရယ်တတိယတင်ကန်ရနာတင်ပွဲပြီးဆုံးတဲ့အခါမင်းကြီးကကိုယ်တိုင်းကိုဌာနကိုသာသနာပြုအဖွဲ့တွေဆေလုပ်ပြီးသာသနာပြုစေခဲ့ပါတယ်။ဆေးရီပေါင်း 14,000 ကိုထိထားကိုးကွယ်လိုအပ်ကြောင်းဓာတ်တော်မွေရော်တွေရရှိဖို့ရာဇကျိုးဝေတာလီကပိလဝုအလကပဝေယာတိပါပါဝါကုသိနာယုံပြည်မှာရှိတဲ့ဇေရီယော်တွေကိုတူးဖော်စေပြီးဓာတ်တော်မွေရော်တွေကိုမြင်းကြီးရဲ့အမိန့်တော်နဲ့ရှာဖွေခဲ့ပေမဲ့လည်းတွေ့ရှိခြင်းမရှိခဲ့ပါဘူး။ထင်သာသလိုမတွေ့ရကြောင်းမင်းကြီးကရာဇကျိုးမြို့မှာရဟန်းရှင်လူတို့အစုံကြီးစွာစုဝေးပြီးဓာတ်တော်အကြောင်းစုံစမ်းနေနေရသက်တော်120ရှိတဲ့မထေကြီးတစ်ပါးကရှင်မဟာကတ္တဖနဲ့ဘင်းအစာတသက်တို့အတိတ်ထံပြုတည်ထားတဲ့ကျောက်စီတီတို့မှာဖျားရှင်ဓာတ်တော်ရဲ့ရှိချောင်းသိရှိခဲ့မှုကြောင့်ကျောက်စီတီရှိရာအရေးကိုညွှန်ပြပါရယ်ထို့အခါမင်းကြီးရဲ့အမိန့်နဲ့ထိုကျောက်စီတီကိုတူးဖော်ကြည့်ရတဲ့အခါဓာတ်တော်တွေကိုအံ့ဩစွာတွေ့ရှိရပါတယ်ထိုဓာတ်တော်တွေကရောင်ချီော်တွေကိုမျိုးပြီးမင်းကြီးကဆန်တိုင်းတော်ရှိရာကိုပင်ဆောင်ခရလန်တလျှောက်မှာတည်သူတွေမင်းတွေနဲ့ပရိသတ်တို့ကဖူးမြော်ကြပါတယ်။အဲဒီနောက်မှာမင်းကြီးကရရှိခဲ့တော်တော်တွေကိုကိုရိုင်းကိုဌာနကိုပေးရပြီးဌာပနာပြုကစေရီပေါင်း14,000တည်ထားကိုွယ်ခဲ့ပါတယ်။ဤမွေရကက်ကိုထက်ညက်ကျော်စေရီကလည်းမင်းကြီးရဲ့စေရီပေါင်း14,000မှာပါဝင်တဲ့စေရီတစ်စုဖြစ်ပါတယ်။စေရီရဲ့အဖွဲ့တော်အမည်ကလည်း9မျိုးရှိခဲ့ပါတယ်။မွေရကက်ကိုဖျားရွှေဝကူဖျားရွှေဝကူဖျားတတ်တူဖျားရွှေကူကြီးဖျားတို့ဖြစ်ပါတယ်။မွေရောကက်ကူအမည်ဖြစ်လာပုံကတော့ဤကဘာမှာဖျားငါးစုရှိရာလေးစုပွင့်တော်မူပြီးနောက်ဆုံးဖျားဖြစ်တဲ့အရိမေဒီယာဖျားကနောင်နာကမှာအေကံပွင့်တော်မူလိမ့်မယ်။ဤကက်ကူဇေယောမှာဂေါရမဖျားရှင်ရဲ့ဓာတ်တော်မွေရော်တွေကိုထာပနာထားပေမဲ့လည်းဖျားစီရဲ့ဘွဲ့အမည်ကိုတော့နောင်တော်ကက်ကူတန်ဖျားရှင်ရဲ့ဘွဲ့အမည်ကိုယူပြီးကက်ကူလိုအမည်မေဟာရာဖြစ်ပါတယ်။ဤကဘာမှာဥစွာပွင့်တော်မူပြီးအကြီးဆုံးဖြစ်တဲ့နောင်တော်ကက်ကုတန်ဖျားရှင်ကိုဂုံပြုပူဇော်လိုအပ်ကြောင်းဖြစ်ပါတယ်။ရွှေဝက်ကူဖျားအမည်ဖြစ်လာပုံကတော့မွေတော်ကက်ကူစေရီအနောက်ဘက်မနီးမဝေးတဲ့အရက်မှာတော်ဝက်တွေကျက်စားနေထိုင်တဲ့တော်ဝက်တစ်ခုရှိပါတယ်။ဤတော်ဝက်တွေထဲမှာအမွေးအမြင်နဲ့အသားအရည်ကရွှေရောင်တောက်ပနေတဲ့အကြီးကဲဝက်မင်းတစ်ကောင်ရှိလေ။အဲဒီဝက်မင်းကညအချိန်ဤစေရီတရှိရာနေရာကိုရောက်လာပြီးနှစ်ပေါင်းညများစွာကြာမြင်ပြီးတော့ချတောင်ဘိုးရဲ့ဖုံးလွှမ်းပြီးမြေကြီးရဲ့မှာနင်းမြုပ်ပျောက်ကွယ်နေတဲ့ရှေးဟောင်းစီကိုသူ့ရဲ့အစွဲခြေရက်တွေနဲ့ရက်ထုတ်ရကနေပေါ်ထွက်လာခဲ့တဲ့စီဖြစ်ပြီးနေရက်တွေများစွာရွှေရကြီးကကူရလာရောက်ဒူးဖော်တာကိုအစွဲပြုပြီးရွှေရကူးစီဖျားလို့အမည်နာမအဖွဲ့တစ်ခုတွင်ခဲ့ပါတယ်။တတူဖျားအမည်ချင်လာပုံကတော့ခရစ်နှစ် AD 1194-1217မှာစိုးစံတဲ့ပုဂံမင်းကြီးတဲကမှနရပတိစီသူမင်းကနိုင်ငံတော်ဖုံမျိုးတိုးတက်မှုအတွက်ဆယ်ညောင်းတဲ့ကံချောင်းတွေတိဆောက်တဲ့အပြင်သာသနာတော်အတွန်းရှည်စွာတန်ရှင်းတည်တဲ့ပြောင်းဝဖို့အတွက်လဲဇေဟိဖျားနဲ့ကြောင်းကံတွေကိုတည်ထားကိုယ်ဝင်ဆောင်ရွက်တော်မူတဲ့မင်းတပါဖြစ်ပါတယ်။မင်းကြီးကနိုင်ငံတော်အတွင်းတိုင်ခနဲ့ဖောင်တော်နဲ့တိုင်ခန့်လဲလဲခဲ့ရမှာတာယာမွေရဝဲရှိတဲ့ချောင်းဒီမှာဇေဟိဟောင်းရှိရာကုန်းထိတ်ကိုမြင်တော်မူပြီးဤကုန်းမြင့်ပေါ်မှာဇေဟိဖျားတည်ထားကိုယ်ဝင်မယ်လို့မိန့်တော်မူပြီးတော့ဌာပနာတိုက်ကို45,000တူတော်မူ၍ရေနာမျိုးစုံ36ပြီဗုဒ္ဓဘုရားရှင်ရဲ့တက်တော်မွေရော်တွေနဲ့တကွဌာပနာသွင်းတော်မူပြီးတော့စနေတောင်အမြင့်ရှိရဲ့ကြီးမားတဲ့၆ဖြာကြီးနဲ့လုံးကျုံစွာပိတ်ဖုံးစေပါတယ်။ပြီးရင်နောက်မှာ၆တောင်2မိုက်2သိန်းညံတော့ပမာဏရှိရဲ့ဇေယျဘုရားကိုတည်ထားတော်မူပါတယ်။ဤဇေယျရောမြတ်ကငါရဲ့အသက်နဲ့ထက်တူမြင်လို့ရိုကျိုးတယ်ဆိုတဲ့အထိပ္ပယ်နဲ့
တတူစိလို့အမည်မဲ့ခေါ်စေခဲ့တဲ့မင်းကြီးရဲ့ဆက်တဆူမြောင်ဖျားဖြစ်ပါတယ်။ရွှေတန်းတောင်ရွှေအင်းတိန်အလိုတော်ပေါတောင်တိုမော်ပီရွှေတန်းတောင်ရွှေအင်းတိန်အလိုတော်ပေါတောင်တိုမော်ပီတာကောင်စကားမိုင်းခုံထမင်းကျိုးမိုးပြဲစားရဖျားတွေကတော့တက်ကူစိထက်ဆောဆွာတက်ထားတဲ့ဖျားစေစုဖြစ်ပါတယ်။နရပတိစီသူမင်းကြီးတည်ထားတော်မူပြီးရဲ့နောက်နှစ်ပေါင်း18နှစ်အရောက်မှာစေတော်ကနေရွှေအစိကဲတို့ရောင်ကြီးရော်တွေကွန်ပျူတာမူရာကြောင့်အနီးပါရွာတွေကရွာသားတွေအသိရှိကြပြီးတအံ့တော်ဖြစ်ပြီးတော့ပုံမြောက်သူများပြားသွားပါတယ်။ထို့အကြောင်းကိုမင်းကြီးကြားလို့တေကနဲ့ဖောင်တော်နဲ့လာရောက်ပုံမြောက်ရမှတရားတရားကြီးတို့လွန်ပြီးတော့နောက်ထပ်စေတော်တွေကိုတဲတော်ပြန်ပါတယ်။ကိုမောင်ခေဦးဘိုးတော်ဖရာလက်ထက်မှာရှမ်းဗမာပအိုတောင်ရိုးကယဲနဲ့အင်းသားစရဲညောင်ရွှေမိုးပြဲမိုင်းပွန်းစီဆိုင်တင်သားတွေကတိုင်းကလူမျိုးပေါင်းစုံတို့ကတက်တူစီဒီကိုကတ်ကူမွေတော့တမျက်ကျော်ဆိုတဲ့အဖွဲသိစက်ကတ်ခဲ့ပါရင်ကောစာတက်ကွေ1955ခုမှာတောင်းလောင်းသူတန်းထားတဲ့ခေါင်းလောင်းစာအရာလွန်ခဲ့တဲ့နှစ်ပေါင်း100ကျော်ရက်ကပင်ကတ်ကူမွေရောလို့ခေါ်ဆိုရလို့သိရပါတယ်ကတ်ကူဆိုတာကနေချားသောအထိပ္ပယ်ရပြီးညောင်ရွှေနဲ့စီဆိုင်နေတို့ရဲ့နေနမိတ်တမတ်မြင့်အနာမှာတရှိရဲ့ညောင်ရွှေနေမှာရှိရဲ့ဖရာတစုဖြစ်ပါတယ်ဗုဒ္ဓဘုရားရှင်တော်မြတ်ရဲ့တတော်မူရော်ရီနဲ့ဌာပနာသင်ပြီးမွေတော်ကတ်ကူဘုရားတက်ထားရမှာအခြားအလားတူဇေယျော်တွေကိုလည်းထပ်မံတက်ထားခဲ့ကြတာကြောင့်ဇေယျော်အစုအရေးအတွက်များပြားခဲ့ပါတယ်။ဇေယျော်အစုအရေးအတွက်ကိုအလွယ်တကူမှတ်သားထားနိုင်ဖို့ပေရင်လက္ခဏာသင်ချာနည်းနဲ့တောင်သူကိုညက်တစ်ဖက်ဖြောက်မှတ်တမ်းတင်ခဲ့ပါတယ်။တောင်သူကိုညက်က8623စုကိုဆိုလိုပါတယ်။တစ်ဖက်ဖြောက်ကတော့အတန်ကာယံကိုလိုက်ပြီးတော့ဖြည့်ထားတာဖြစ်ပါတယ်။ကကူမွေတော်ရဲ့ထူးခြားချက်ကစင်တူစေရီနဲ့ရုပ်ဆောင်စေရီကိုတွဲလျက်ဖူးတွေ့နေတာပဲဖြစ်ပါတယ်။စင်တူစေရီဆိုဒီမှာစေရီတွေမှာကုငယ်လေးတွေနဲ့နှစ်ကျိတ်ရှစ်စုရုပ်ပွားတော်တွေကိုကိုယ်ခွင်ပူဇော်ထားတာဖြစ်ပါတယ်။ရုပ်ဆောင်စေရီဆိုတော့ကသကြဖြစ်မှာတင်ရီကိန်းရာဂျိုးကြတက်တူရွေနဂါရှင်ဘလူးတိုနီယာစတဲ့အယုတ်တွေပါဝင်တဲ့စေရီကိုခေါ်ပါတယ်။တနေရာထဲမှာတစုတဝေးရဲ့ဈေးပေါင်းများစွာပိုတင်ထားကြတဲ့ဒေသခံတိုင်းရင်းသားတောင်သူတို့ရဲ့တရားတရားကိုအချီးကျူးဂုဏ်ပြုရတဲ့အနေနဲ့တမူးရလို့တပဲလူရှမ်းတောင်သူတူနာယူလာဆိုတဲ့အဆိုရစကားပင်ရှိခဲ့ပါတယ်။ဤကကူမွေတော်ဖရာရဲ့အေးအဝါသားကိုရောက်ရှိလာသူအပေါင်းတို့ကဓမ္မရဲ့အစွဲရဲ့တတိနဲ့ဘေးရန်ကင်းပြီးတော့အေးချမ်းကြပါတယ်။တနေ့လေတသောမုံအလားဖြင့်တစ်ချိန်တပေါင်းလားဖြင့်တစ်ချိန်ဗုဒ္ဓပူဇဏီယပွဲတော်ကိုစီကားစွာကျင်းပကြပါတယ်။တပေါင်းလားဖြင့်ဒီမှာဗုဒ္ဓပူဇဏီယပွဲတော်ကရာဇီဥတုဖွင့်လင်းတရားခြင်းတောင်သူလယ်သမားတွေအားလည်းရဖြစ်ခြင်းနဲ့တအုပ်အမျိုးသားတွေရဲ့အမျိုးသားနေနဲ့တိုက်ဆိုင်လာကြောင်းပူပြောတော်စီကားပါသေးတယ်။မွေတော်ကကူဇေယောကြီးကတောင်ကြီးမျိုးကနေအနောက်ဘက်ကို26မိုင်ခန့်ကွာပြီးတောင်ကြီးမျိုးကနေကားနဲ့သွားနိုင်တယ်လို့မိရထားဖြစ်နေလဲသွားနိုင်ပါတယ်။မွေတော်ကကူဇေယောတွေကကကူဘူတာကနေအနေငယ်သားကွာဝေးပါတယ်။ကြီးမားကျယ်ပြန့်တဲ့တပင်ရေးကြီးတွေအောက်ကမြေလန်းနေအစုံမှာဇေယောရဲ့အနောက်မအူပေါက်ရှိပါတယ်။တတိယဝါကြီးများအလဲမှာကုံမှုပြပြန့်လေးမှာဇေယျော်တွေကိုတဆုတ်တဝဲတဲ့စိတ်ကျူးနူးပဲဖူးတွေ့နေတာကြောင့်နာမုံအိနာကမွေတော်ကက်ကူဖရားကိုတစ်ခါတစ်ခေါက်တော့အလဲတော့ရောက်ကြဖို့တိုက်တွန်းလိုက်ရပါတယ်ရှင်ပြိတ္တတွေအားလုံးကိုကျေးဇူးတင်ပါတယ်